နွေဦးတော်လန်ရေးအောင်မြင်ဖို့တော့ချက်ကပါလဲလက်ရှိစစ်ကောင်စီဘက်ကရောဒီတော်လန်ရေးကြီးအရေးနှိမ့်ဖို့ဘာတွေလုပ်နေလဲအမျိုးသားညီညွတ်ရေးအစိုးရ NUG ကရောတံပြန်ဘာတွေလှုပ်ဆောင်နေပါသလဲဘာတွေလှုပ်ဆောင်တင်လဲစတာတွေနဲ့ပတ်သက်ပြီးစစ်အာဏာရှင်စနစ်ကိုနှစ်ပေါင်း90ဝန်းကျင်ဆန့်ကျင်လှုပ်ရှားတော်လန်ခဲ့သူလည်းဖြစ်လက်ရှိလှုပ်ရှားတော်လန်နေဆဲလည်းဖြစ်တဲ့ Federal ဥပဒေ Academy ကျောင်းအုပ်ကြီးဥပဒေထောက်ကူပြုကွန်ရက်ကိုတည်ထောင်သူဆရာကြီးဦးအောင်ထူးရဲ့သုံးသက်ချက်ပထမပိုင်းကိုတင်ဆက်ပေးထားပါတယ်ရှင်ရှင်တို့အပြီးတော်ရဲမှာနက်နက်ကင်တော်လိုင်းရေးဘောကိုဖျက်ဆီးခဲ့စေမလို့ကအရေးကြီးပြီးညီနောင်အပေါင်းတို့တွေးစီကညီစီညီကြစုဆိုတဲ့တော်လိုင်းရေးတချင်းဆိုခဲ့တာကိုပြန်လည်းအမှတ်ရမိပါတယ်လုံခဲ့တဲ့နှစ်ပေါင်း30ကျော်ပါဗျာအဲ့တုန်းကအရေးကြီးနေမှန်းတော့သိတယ်ဒါပေမဲ့တွေးစီအောင်စီလုံးညီဦးရအောင်ဘယ်လိုလုပ်ရမလဲဆိုတာမသိခဲ့ဘူးလို့ခံရမှာပါအခုတော့တည်ပြီလို့ကိုယ်ယုံကြည်တယ်ဒီယုံကြည်မှုကိုဒုတို့ကိုတင်ပြခြင်းလို့ဒီစစ်စင်လေးကိုစလိုက်တာဖြစ်ပါတယ်မင်းအွန်လိုင်းကောင်းဆောင်နဲ့ဆရာနာရှင်တွေကိုရှော့မတွေ့စီရင်ပါဘူးသူတို့အုပ်ချုပ်ခဲ့တဲ့တပ်တန်း260လောက်ရှိနေပြီအယူရင့်နေပြီလည်းနဲ့နဲ့ပဲလုံးဝကြံ့ပက်တော့ပြင်ဆင်ထားပုံရပါတယ်ကျွန်တော်တို့ဘက်ကလည်းခုခံတပည့်ဝင်တွေကြားတဲ့ဘက်ကလည်းကိုယ့်ကိုထင်သေးစရာမလိုပါဘူး2020ရွေးကောက်ပွဲရလာရှိတယ်လူလူအများစုကြီးရှိတယ်အမှန်တရားရှိတယ်တိုင်းသားခုခံစင်အများစုကြီးတွေရှိတယ် PDF တွေလည်းရှိတယ်နိုင်ငံတကာရဲ့စာနာမှုကြီးလည်းရနေတယ်သို့တော်လည်းပဲမနေ့ပြန်မဲ့နိုင်တော့မလို့လို့နဲ့မြုပ်လင်းချက်တွေခတ်လို့တွေပြီးနေတာတွေဆိုတော့ရတန်းကရက်တင်ပါပြီကျွန်တော်တို့စနေတရပြင်ဆင်နေပါပြီပွင့်လင်းပြောရင်ခဏချိန်မှာကျွန်တော်မြင်တာကတော့50 50ရိုင်းလုံးစီပါပဲသူက50ကိုယ်က50ပဲလို့ပွင့်လင်းနေမြင်ပါတယ်အဲ့တော့ဒီအခြေအနေကိုဇောက်ထိုးပြောင်းသွားအောင်ကိုယ့်ဘက်ကိုဇောက်ထိုးပြောင်းသွားအောင်ဟိုချိန်ဝင်ဥမာလေးနဲ့တင်ပြပါရစေ ချိန်မှာဘယ်နှဘက်ရှိတယ်တစ်ဖက်မှာအလေးတင်လိုက်တယ်အလေးကတပိတ်တာအလေးရှိတယ်ဆိုကြပါစို့အဲ့တော့ချိန်ဝင်မြောက်ထားလိုက်တဲ့ချိန်မှာတပိတ်တာအလေးရှိတဲ့ဘက်ကနေလုံးဝစောက်ထိုးကြီးအလေးဘက်မှာကြည့်တယ်အဲ့တော့အပေါ်ဘက်မှာရှိနေတဲ့ချိန်ဝင်ကွက်ထဲကိုဟိုတလုံးကို30ကျပ်သားလေးတဲ့ဂျင်မော်စီတလုံးပြီးတလုံးထည့်လိုက်တော့ထည့်လိုက်မယ်ဆိုကြပါစို့အဲ့လိုထည့်လိုက်တဲ့အချိန်မှာတဖြည်းဖြည်းနဲ့အလေးဘက်ကနေအပေါ်တက်လာပြီးတော့မှဒီမုန်တိဘက်ကအောက်ကိုတဖြည်းကျဆင်းလာတယ်။တလုံးပြီးတလုံးဆက်တဲ့တယ်ဆယ်လုံးပြည့်လိုက်တဲ့အချိန်မှာတပိတ်တာလေးနဲ့ဒီမုန်တိနဲ့တဒန်းနဲ့ဖြစ်သွားတယ်။အခုဒီလိုအချိန်ကြီးများဖြစ်နေသလား။အဲ့တော့နောက်ထပ်ဒီမုန်တိတလုံးထည့်ဖို့လုပ်မယ်။အဲ့ဒါအဆုံးပြတ်ပြီးမဲ့ဒီမုန်တိပဲတိုးချက်ဒီမုန်တိပဲနောက်ထပ်30ကျပ်သားရှိတဲ့လေမုန်ကြီးတလုံးထက်လိုက်ရုံနဲ့လေမုန်ကြီးဘက်ကဒိုင်းနေဆိုအောက်ကိုကြောင်းမြန်စုပ်လို့ဆင်းသွားပါလိမ့်မယ်ဒေါ်လာကြီးသဘောတရားကဒီလိုပါပဲလို့ကျွန်တော်နားလဲပါတယ်နွေဦးဒေါ်လာကြီးကိုအောင်မြင်အောင်ဆင်နွှဲပြီးတော့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအစ်စ်ကိုတည်ဆောက်နိုင်ဖို့တော့ချက်ကပါခုခံစစ်ဆင်နွှဲနေတဲ့လူလူမြောင်များကိုလည်းတက်ဆင်ရေးကအရေးကြီးတာမှန်ပါလေဒါပေမဲ့ဒါတော့ချက်မဟုတ်ပါဘူးဒါဖြစ်ရင်တော့ချက်ကပါလေခုခုတည်ဆောက်ရေးကတော့ချက်ဖြစ်ပါလေဥပဒေစိုးမိုးရေးကိုခြေခံပြီးတော့ပြည်အောင်စုတစ်ခုလုံးကိုလွှမ်းခြုံမဲ့ခုခုတည်ဆောက်ရေးကတော့ချက်ဖြစ်ပါလေဥပဒေစိုးမိုးရေးဆိုတဲ့ဝါဒကိုကြားလိုက်ရလို့စိတ်ညစ်မသွားပါနဲ့စိတ်ညစ်မသွားကြဘူးလူလူကြီးကိုမြစ်တရက်ခံပြရစီလူလူကြီးရင်းနှီးလာအောင်တဖြည်းဖြည်းနဲ့ဆွေးနွေးပြန်ပြီးစီကြပါလေမင်းအောင်နိုင်ကောင်းဆောင်တဲ့ရှေ့ကောင်စီကဥပဒေစိုးမိုးရေးကိုပပေါင်းစုံကနေချိုးဖောက်နိုင်ငံသားအဆင့်ပြင်းဝင်ကြီးတွေကျူးလွန်ကြတိုင်းကျူးလွန်ပြီးတော့
သူတို့အာနာဒီမြေကြီးကိုကျူပန်းနေကြတယ်ကျွန်တော်တို့ကသူတို့နဲ့ပြောင်းပြန်လို့ရမှာပါစစ်ကောင်စီကိုတိုက်နေရင်အတွင်းမှာလည်းပဲဥရီစုံမိုးကြီးကိုအုံမြစ်ချကြမှာဖြစ်ပါတယ်အန်ယူဂျီကဒီနှစ်ခွဲနှစ်ပါအတွင်းမှာဒေါ်လာရန်မုံငွေဖြစ်နေမီဂန်ဒေါ်လာတန်း40ကျော်လောက်ရှာနေတယ်လို့သိရပါတယ်အတိအမှန်ပြုပါတယ်တန်မိုးထားပါတယ်သို့တော်လည်းပဲလူဝတ်ချက်နေချင်းကြီးရင်စိမတ်တန်နှမ်းပဲဖြစ်နေတယ်လူလူတွေရဲ့ချူးနှဲစာတွေကအများစုစုပေးကြတာနောက်ထပ်လူဝတ်ချက်ကအများကြီးပဲအဲ့တော့ဥပဒေစုံမိုးရေးကိုအများဆုံးအုံမြစ်ချနိုင်ရင်နောက်ထပ်တစ်နှစ်အတွင်းမှာဒေါ်လာတန်းတစ်ထောင်ဘာကြောင့်မရရမှာလဲဒီအခြေခံစဉ်းစားကြည့်ရပါတယ်အဲ့ဒါလည်းပို့ပြီးတော့ရေးကြည့်တာပါလဲဆိုတော့ဥရိစုံဝေးကိုအုံးမြစ်ချတာဟာအတိကံတိုက်ပွဲဝင်နေကြတဲ့လူငယ်လေးတွေဒေါ်လာရင်းသမားတွေလူလူတွေရဲ့တက်တွေမဆုံးရှုံးနေပဲနဲ့မလူဝဖဲနဲ့မဆုံးရှုံးကာကွယ်ရလဲရောက်တယ်စစ်ကောင်စီကိုအပြည့်ရှင်းနိုင်ကိုအမှတ်ခံရအရှိဆုံးလည်းဖြစ်ပါတယ်တိကျပြောရရင်ဥပဒေစုံမိုးရေးကိုအခြေခံပြီးတော့ပြည်ထောင်စုတစ်ခုလုံးကိုလွှမ်းခြုံမဲ့ကိုယ့်ကိုယ်ကိုတည်ဆောက်ရေးကိုစလိုတာပါ2020ရွေးကောက်ပွဲရလဒ်ကိုနောက်ခံကိုအဓိကထားပြီးတော့အစိုးရဖွဲ့တိုက်တဲ့အခါမှာပြည်ထောင်စုအဆင့်နဲ့ပြည်내များအသီးသီးမှာဥရီပြုလွှတ်တော်အစိုးရနဲ့တရားရုံးများဖွဲ့စည်းတည်ရှိလက်ပတ်ဖို့လိုပါတယ်ဥပဒေစုံမိုးရေးအခြေခံဥပဒေစုံမိုးရေးကိုအခြေခံပြီးတော့ပြည်ထောင်စုတခုလုံးကိုလွှမ်းခြုံမဲ့ကိုကိုတိဆောက်ရေးဆိုတာရင်းငါအဖြစ်ဒါဟုဆိုတာပါမခက်လာပါဘူးမကြသေးခင်အင်တာဗျူးတခုမှာကိုမင်းကိုနိုင်က NLD CRPH NUCC နဲ့ NUG တို့ဦးဆောင်နေတဲ့တော်လိုင်းရဲ့အနေထားကိုအာဏာကြီးတို့ရဲ့အခြေခံအနေရှင်းပြသွားတာကိုတိမှတ်ပြတံမိုးထားပါလေဒါလိုလဲဖြစ်ဖို့လိုအပ်ပါတယ်သို့သောဥပဒေပြုရေးနဲ့ပတ်သက်လို့ CRPH နဲ့ NUG NUCC ရှိနေတယ်လို့ပြောသွားတာကတော့ဖြစ်ရင်ရှင်းလင်းမှုမရှိဘူးလို့ဆိုရမှာပါဆက်ဆက်နိုင်ပေမဲ့တိတိကျကျမှန်တယ်လို့မဆိုနိုင်ပါဘူးဒါကိုဝေဖန်ထောက်ပြဖို့လိုအပ်လာပါရဲ့ဥက္ကဋ္ဌတိုက်ခတ်မှုလုံးဝမဟုတ်ပါဘူးလူလူဆန္ဒပြပွဲကြီးတွေမှာဥဆောင်သွားခဲ့တဲ့ကိုမင်းကိုနိုင်ရဲ့ဆွနုတ်ခဲနင်နာခံရတာတွေကိုအတိအမှန်ပြုတမိုးထားရမှာပေါ့။ဘာကြောင့်တက်ခဲ့ရမှာလဲ။သို့တော့လူလူဆန္ဒပြပွဲတွေဥဆောင်ရမှာမဟာဗျူဟာတွေချမှတ်ဖော်ဆောင်တာကတပိုင်းပါ။တိုင်းပြည်အုပ်ချုပ်ရေးကိုဖော်ဆောင်နိုင်မှုအာဏာ၃ရပ်အခြေခံအနေစဉ်းစားဖော်ဆောင်တာကတမျိုးဖြစ်ပါလေ။ဒီနေ့ generation set လူငယ်တွေအသက်ဆုံးတိုက်ပွဲဝင်နေကြတာဟာဆီယနာရှင်တွေအုပ်ချုပ်မှုတစ်စုံလုံးကိုဖြိုလဲပြီးတော့အစ်စ်တွေနဲ့အစားထိုးကိုကြိုးစားနေကြတာလို့နားလည်ပါတယ်။ဒါကြောင့်တော်လိုင်းကြီးအကျိုးစီးပွားအတွက်ပုံဝင်လေးလေးဝေဖန်ထုတ်ပြသင့်ပြီလို့ယူဆပါတယ်။ NUCC ဟာလွတ်တော်မဟုတ်ပါဘူး။ကိုမင်းကိုနိုင်ပြန်စဉ်းစားစီခြင်းပါတယ်။ NUCC မှာဥပဒေပြုခွင့်အာဏာရှိတယ်လို့ဖက်ဒရယ်ဒီမိုကရေစီပြည်ညင်မှာတလုံးမှရေးမထားပါဘူး။လက်တွေ့မှာလည်းတနည်းကြော်ကြတဲ့အထိဘာဥပဒေတစ်ခုမှမပြုတ်ခဲ့ပါဘူး။ကျွန်တော်ကိုမင်းကိုနိုင်ပြောတဲ့ CRP အကြောင်းကိုဆက်ပါမယ်။ဒီ2020ခုနှစ်ရွေးကောက်ပွဲမှာရွေးချယ်တင်မြှောက်ခြင်းခံရသူတချို့နဲ့ CRP ကိုဖွဲ့ထားတာမှန်ပါလေ။သို့တော်သူကလွတ်တော်မဟုတ်ပါဘူး။လွတ်တော်ကုစားပြုကော်မတီမျှလာဖြစ်ပါတယ်။ဥပဒေပြုခွင့်မရှိပါဘူး။လွတ်တော်ကုစားပြုကော်မတီမျှနဲ့ဥပဒေပြုတယ်ဆိုတာဘယ်နိုင်ငံမှမရှိပါဘူးလူလူကြီးစဉ်းစားကြည့်ပါလေအဲ့တော့ဟိုကိုမင်းကိုနိုင်လို့ထိပ်ပန်းဥဆောင်ဆက်မှာတာဝန်ယူနေသူကလူလူကိုဝေဝေဝါးဝါးတွေပြောတာမျိုးမဖြစ်တင်ပါဘူးဒါလို့ကြံပြလို့ပါအဲ့တော့ဖက်ဒရယ်ဒီမိုကရေစီပြည်ညင်မှာပါလီမန်ဝင်ကြီးစနစ်ကိုကျင့်သုံးသွားမယ်လို့တည်လင်းရေးထားပါတယ်ပါလီမန်ဝင်ကြီးဝင်ကြီးစနစ်ဆိုရင်ဒီလွတ်တော်ကနေအစိုးရဖွဲ့ရမှာပေါ့
CRB ရှမ်းမှာ NUG စစ်ဘက်ဝင်ဝင်ကြီးတွေရှိနေရမှာပေါ့တို့တော့ de facto အခြေခံအနေနဲ့ NUG မှာပါနေတဲ့ဝင်ကြီးတွေ CRB ရှမ်းမှာလွတ်တော်အမတ်တွေအဖြစ်ရှိမနေအတိမတ်ပြုမခံရပါဘူးဖရေဘီရောင်စုအဆင့်မှာအခု NUG အစိုးရတစ်ခုပဲရှိဖရေဘီရောင်စုလွတ်တော်မရှိပါဘူးတရားလွတ်တော်ကြိုလည်းမရှိပါဘူးအဲ့တော့တချမ်းပဲ legitimacy လို့အပြောမခံရအောင်ဂျာကာလာဖွဲ့စည်းပုံခြေခံဥပဒေနဲ့အညီဖက်ဒရယ်ပြည်အောင်စုဥပဒေပြုလွှတ်တော်ဖက်ဒရယ်ပြည်အောင်စုတရားလွှတ်တော်ချုပ်တို့ကိုအမြန်ဆုံးဖွဲ့စည်းတင်ပါပြီအဲ့ဒီတိုင်းပြည်အဆောက်အဦတွေကိုဖွဲ့စည်းနိုင်ရသားနဲ့ဘာကြောင့်မဖွဲ့တာလဲဘာတွေအခက်အခဲရှိသလဲကိုမင်းကိုနိုင်ကဘာကြောင့်ပုံလင်းနေမပြောတာလဲဟိုလူလူကိုဟုတ်နိုးနိုးနဲ့အယုံသွင်းနေတာဒီအတိအကျမဖြစ်သေးတဲ့အရာတခုကိုဖြစ်နေပြီလို့လို့နဲ့လူလူထောက်ကမှုရအောင်ပြောနေတာမျိုးလို့သုံးသပ်ကြမယ်ဆိုရင်ကိုမင်းကိုနိုင်တွေမကောင်းပါဘူးကိုမင်းကိုနိုင်ကဒီဂျစ်တယ်ဖက်တိုလို့ပြောသွားတယ်ဒါသိကောင်းတယ်တမ္ပူတာကျင်းသွားမယ်စံလည်းဖြစ်ပါတယ်သို့တော့လူလူကြီးများစဉ်းစားပါဒီဂျူရီဒီဖက်တိုကအခု NUG မှာပဲတုံးတယ်ဒီဂျူရီဒီဖက်တိုအခြေခံနေပြီးတော့ဖက်ဒရယ်ပြည်အောင်လွှတ်တော်ဖွဲ့စည်းတာမလုပ်သေးပါဘူးအဲ့တော့ဘလို့အားကောင်းမလဲဥပဒေစိုးမိုးအခြေခံနေပြောင်းလဲတစ်ခုလုံးကိုလွှမ်းခြုံမဲ့ညှဉ်းညွတ်မှုဘလို့ရှာမလဲအခုလိုရေးကြီးတဲ့အခြေမျိုးမှာပြန်လည်တုံးတက်တယ်ပါ NLD CRPHNUCC NUG ကတာဝန်ရှိသူတွေကိုပြစ်တင်နေတာလုံးဝမဟုတ်ပါဘူး။သူတို့ရဲ့အားကောင်းတဲ့စံထားလုပ်တဲ့ယက်တီစောစောင့်မှုတွေကိုအလင်းတင်တဲ့အခါတိုင်းမှာကျွန်တော်အများရန်ယက်တီထောက်ခံပြောဆိုခဲ့ပါတယ်။သို့တော့အားနည်းချက်တွေတွေ့တဲ့အခါမှာလည်းပဲဝုန်းဝန်းလင်းလင်းဝီဝံခွဲ့ပြုစီလိုပါတယ်။ဒီမိုစီကိုစစ်ကောင်စီကိုတိုက်နေတဲ့အတွင်းမှာလည်းလက်တွေ့ကျင့်သုံးတဲ့သဘောလို့လက်ခံစီလိုပါဒီဂျူရီဒီဖက်တိုအခြေခံအနေပြည်တော်စုတော်ကြီးတရားအားကောင်းကောင်းနဲ့ပေါ်လာစေခြင်းလို့စီနာယူနဲ့တင်ပြနေတာပါလူကြီးမင်းတို့လက်ထက်မှာ2020ရွေးကောက်ပွဲရက်လအင်မတန်ထက်မြက်တဲ့ဝရစီလက်နေကြီးရှိနေစေဖြစ်ပါတယ်အဲ့ဒါကိုအများဆုံးထိရောက်စွာသုံးစီခြင်းပါတယ်တိုးမဟုတ်ရင်2023ခုနှစ်ဩဂုတ်လမှာစစ်ကောင်စီခင်းကျင်းထားတဲ့ရွေးကောက်ပွဲကိုတကယ်လို့များကျင်းပနိုင်ခဲ့မယ်ဆိုရင်ဝရစီလက်နဲ့ဘွားကနေခွေးပြစ်တဲ့တုပ်ဖြစ်သွားမှာတကယ်ကိုဆိုရင်လူလူကြီးတရားလုံးကိုတင်ပြနေရခြင်းဖြစ်ပါတယ်တက်ဆိုင်အတောင်ရှိကောင်းဆောင်များလည်းပြန်လည်စဉ်းစားစီလိုပါတယ်